ော်ဆရာကျွန်တော်ရဲ့အဖေလိုဖြစ်တဲ့ဦးညီထွန်းလွင်ကျွန်တော်ရိုက်ပေးခဲ့တဲ့ကားဒီကားမှာဆိုရင်ကျွန်တော်အဆောင်ကိုစူးစမ်းထားတယ်အမမရရဆိုရင်အဲ့လိုအချက်နာကြားတဲ့အစင်းမှတော့ကျွန်တော်တော်တော်ကြီးမှုဝင်သွားပြီးတော့အထောင်ထဲမှာရိုက်တဲ့အစင်းတရားရုံးချုပ်ကနေအမိန်ပေးတဲ့အစင်းဆိုရင်ကျွန်တော်တကယ်ကြီးမှုဝင်သွားပြီးတော့တကယ်လုပ်ခဲ့တဲ့ကားပြီးတော့တညာလုံးတနေကုန်မအိပ်ဘဲနဲ့အဲ့မှာကျွန်တော်လက်တွေနဲ့ဟောက်ပတ်ဖျောင်းနေတယ်ထမင်းလည်းမစားဘဲနဲ့ပိတ်ကပ်ပြီးတော့ဂျုံကြအောင်ကျွန်တော်လုပ်ခဲ့တယ်အဲ့ဒီအစင်းလေးတွေဆိုရင်ဟိုအမဘာဖြစ်သွားလဲဆိုတော့ week ဖြစ်ပြီးတော့နောက်ဆုံးမှဥညိထုံလေးကမှတလုံးလေးကြံ့ခဲ့တဲ့အတွက်ထမင်းစား break လိုက်တယ်အဲ့မှာကျွန်တော်မူအရန်ဝင်နေမူအရန်ဝင်နေတဲ့အချိန်မှာကျွန်တော်လုံးဝထမင်းမစားဘူးဥညိထုံလေးတော့လည်းအဲ့မှာထမင်းကိုသူအမြန်စားတယ်ငါးမိနစ်တော့သူအမြန်စားတယ်ဆက်ဖို့ကျွန်တော်မူအရန်ဝင်နေတော့ဦးသိရအဲ့မှာကျွန်တော်လုံးဝထမင်းမစားလို့ pick up ပြီးအဲ့နားမှာလည်းတော်တော်မှမလုပ်ဘူးနဲ့ထိုင်နေပြီးရက်နေရအဲ့မှာသူတကယ်ရိုက်တဲ့အခါမှာကွက်တိဖြစ်ပြီးတော့အရန်ကိုကောင်းသွားတဲ့အစင်းလေးတွေပေါ့အဲ့စင်းလေးတော့တော်တော်အားရတယ်တော်တော်လေးရင်းနှီးအောင်ရခဲ့တဲ့ကားလေးပေါ့ကျွန်တော်တို့ကလည်းအဲ့ဒီနိုဘလူးကားရယ်နောက်ပြီးတော့အခုထမင်းကျွေးလွတ်လိုက်ဒီကားလေးရယ်အဲ့လိုကားမျိုးလေးတွေပေါ့သုံးလေးကားလောက်ပဲကျွန်တော်အနေနဲ့ဟိုမာယာစတိုင်အဲ့ဒီကားမှလည်းကိုယ်အခန်းထဲတယ်ဒါပေမဲ့အခန်းထဲပြင်မဲ့လဲကျွန်တော်အစင်းလေးကိုအထီးမိဆုံးအကောင်းဆုံးဖြစ်အောင်ကျွန်တော်လှုပ်ဆောင်ခဲ့တယ်ပရိသတ်တွေရှာရတဲ့ဟိုကွန်မန့်ကလည်းတော်တော်လေးကောင်းခဲ့ပါတယ်မာစတိုင်မှာကျွန်တော်လည်းပွဲသိမ်းခဲ့တယ်ကျွန်တော်လည်းအနှစ်လေးတွေနဲ့ကျွန်တော်သူကျွေးပေးခဲ့တယ်မာစတိုင်လေးမှလည်းအဲကျွန်တော်လည်းအဲ့လိုမျိုးကျွန်တော်လိုချင်တာကပေါ့နော်ကျွန်တော်တရုတ်ဆောင်နေဖြစ်တဲ့အတွက်ကျွန်တော်တရုတ်ဆောင်နေရတော့အတတော့ရှိတယ်ကျွန်တော်တရုတ်ဆောင်ပြောရင်တော့ဂျူးတွတ်ကြတာပေါ့တစင်းဟိုတကယ်ပင်ဟိုတစင်းပဲနှစ်စင်းဟို၁၀စင်းလောက်ရမှာလားနှစ်စင်းကိုထိထိမိမိလောက်ရမှာနှစ်စင်းမထိထိမိမိလို့ရှင်တယ်၁၀စင်းမလို့ရှင်အာလူတိုင်းမှာရှိရဟာပေါ့နော်အာကျွန်တော်လည်းနောက်ပိုင်းလေးတွေဖျားမဆူတောင်းရတာပေါ့ရွှေရှင်ကားကောင်းကောင်းကားကောင်းမများရပါစီလို့ပေါ့ဟိုမတ်တိုင်ဆိုတာဟိုဟိုအကယ်ဒမီပိုင်းမှတ်ဖို့ပြောရမှာပေါ့ကျွန်တော်ဘဝမှာအဲ့လိုစပီစုရခဲ့တဲ့ဟိုမောင်သားရဲ့ဝတ္ထုကိုကျွန်တော်ကိုယ်တိုင်ရိုက်ခဲ့ရတဲ့အတွက်ကျွန်တော်ဘဝတစ်ခုလုံးမှာတကယ်အမတ်တရအမတ်ရစရာပါကျွန်တော်ကိုယ်တိုင်လည်းဟိုသေဥဆောင်ဖြစ်တဲ့အချိန်မှာဒီစပီစုရကတကရိုက်ခဲ့ရတဲ့အတွက်ဟိုအရင်လည်းဟိုကိုယ့်ကိုခွင့်ပြုပြီးအဲ့ဒါလည်းဆရာဦးညီထွန်းလွင်ကျွန်တော်ရဲ့အဖေလို့ပဲပဲအဖေဦးညီထွန်းလွင်ရဲ့ကျေးဇူးကြောင့်ခံစားမိဘာလို့လဲဆရာကျွန်တော်ဦးညီထွန်းလွင်ကျွန်တော်ရဲ့ဆရာကျွန်တော်ရဲ့အဖေဦးညီထွန်းလွင်ဆိုတာကလည်းသူဘကစိတ်ဆိုင်ဖြစ်မှသူလှုပ်ဆောင်တယ်သူဘကမှန်မှလှုပ်တယ်အော်ကြီးကားဒီဦးကြီးထွန်းလည်းဘကမားနိုင်တာမဖြစ်နိုင်ဘူးသူတို့ဘကမားလိုက်မယ်အဲ့တော့ကျွန်တော်ဒီဦးကြီးကိုယုံကြည်တဲ့ဒီကားဒီတင်ကိုတင်ရလိုက်မယ်ဒါပေမဲ့ဆိုတော့ဒီကားကဘာလို့လဲဆိုတော့ဟိုကျွန်တော်ဦးကြီးကျွန်တော်ရဲ့ဆရာကဒီလောကထဲမှာသိတဲ့အတိုင်းပဲဘုရားတဆူဘင်းတဆူဘင်းတဘာလို့ပဲကျွန်တော်ယုံကြည်တယ်ကျွန်တော်ဆရာအမှားတစ်ခုမှမလုပ်ဘူးကျွန်တော်ဒီတဲ့ဘကစောင့်ကိုစူးစမ်းနေပါလို့ပြောချင်ပါတယ်ခင်ဗျာ